ဝက်မလွတ်တယ်ဝက်မလွတ်ငပြောတိကြီးတယ်ပဲပင်ကတော့တေးသေးလေးရအဲ့ဒါမှပင်ပေါက်ဆလေးဒီတပင်ကိုတောင်းနဲ့ရောင်းတာတဲ့ဒီမှာလည်းတပင်တီးနေရှည်တာမှဟို၄ပင်၅ပင်ပဲဟိုဘက်မှာတပင်ဝက်မလွတ်ဝက်တွေတွားရင်သူတို့ကိုယ်နဲ့မလွတ်လို့ဝက်မလွတ်လို့ခေါ်တယ်နဲ့တူတယ်အဲ့လိုပြောတပင်တစ်ခိုင်ဟိုမှာတစ်ခိုင်ဟိုဘက်မှာဆိုရင်တစ်ခိုင်နှစ်ခိုင်အဲ့ဒါဆိုသုံးခိုင်ဒီမှာဆိုရင်ငါးခိုင်စင်ပြေဦးကျော်မြေအိမ်မှာဝယ်ပြီးတော့စိုက်အောင်ပါပဲဒါပေမဲ့တပင်ကို3000နဲ့မှာပင်လေး